유비비고 오얄로 뽀비가오 양야소 민글라와 ကျမတော်နေတာတမ်းမှ ကျမတော်တောင်လေးညီမျိုးနေရာမှ 2019 ခုလပိုင်းမှာပဲပါတီဝင်အဖြစ်ဝင်ရောက်ပြီးတော့တထဲဝင်လုပ်ကင်နေတဲ့ဖြစ်ပါတယ်ရှင် ကျမတို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီ UBB မှာဆိုရင်လူငယ်ရေးရာမူဝါဒတွေကိုကြိုက်နှစ်သက်ပါတယ်ရှင် ကျမတို့ UBB ပါတီမှာဆိုရင်လူငယ်တွေကိုနေရာပေးလာတယ် နိုင်ငံရဲ့တာဝန်တွေကိုထမ်းဆောင်တဲ့နေရာမှာလည်းကျမတို့ပခုံးပြောင်းတာဝန်ယူလာရင်လူငယ်အများစုဒီနေ့နိုင်ငံရေးကိုစိတ်ဝင်လာပြီးတော့ နိုင်ငံအနော်ရဲ့အရေးကဏ္ဍတွေမှာပါဝင်ဆောင်ရွက်လာနိုင်ဖို့လည်းကျမတို့ပါတီမှာအလေးထားပါတယ်လူငယ်ရေးရာမူဝါဒတွေကိုကြိုက်နှစ်သက်တဲ့အတွက် ကျမတို့ကိုယ်တိုင်ကျမတို့တောင်တင်းညီမျိုးနယ်မှာဆိုရင်လွတ်တဲ့ကိုယ်စားလှယ်လောင်းနေရာတွေမှာလူငယ်တွေကို ကျမတို့အများကြီးနေရာပေးပြီးကိုယ်စားလှယ်လောင်းနေရာတွေပါရထားပြီးဒီနေ့ပြည်အောင်စုကောင်းကျိုးဆောင်ပါတီမှာထဲထဲဝင်ဝင်ရောက်ပြီးလူငယ်ရေးရာမူဝါဒတွေကိုကျမတို့လက်တွေ့ကျင့်သုံးနေလည်းရှိပါတယ်ရှင်ကျမတို့လာမယ့်2020ရွေးကောက်ပွဲမှာကျမတို့ပြည်သူကတာဝန်ပေးအပ်ခဲ့လို့ရှိရင်လည်းကျမတို့နိုင်ရခဲ့ရင်လည်းကျမတို့ဒီတောင်သူလယ်သမားအကျိုး ဒေသခံပြည်သူတွေရဲ့အကျိုးတိုင်းပြည်အကျိုးနိုင်ငံအကျိုးအကောင်းဆုံးနေ့လက်ရှိရှိနေတဲ့အကောင်းဆုံးဖြစ်အောင်ကျမတို့တည်ဆောက်သွားပါမယ်ရှင်တကယ်လို့ပြည်သူကမရွေးချယ်ခဲ့လို့ကျမတို့တွေကျမတို့ပါတီရလဒ်မကောင်းခဲ့ရင်လည်းပေါ်ပေါက်လာမယ်အစိုးရအဖွဲ့အစည်းတွေနဲ့ကျမတို့ပါတီနဲ့ပူးပေါင်းပြီးတော့တိုင်းပြည်ကိုအများအကျိုးကိုထိတဲ့မကအိုမိုကောင်းမွန်အောင်ကျမတို့ပူးပေါင်းဆောင်ရွက်သွားပါမ
အဲကျမတို့ဆိုရင်မြန်မာလောကမှာပဲကျမတို့တွေစီးပွားရေးလုပ်ရင်းနဲ့အမျိုးသားရဲ့လုပ်ငန်းတွေကိုကူရင်းနဲ့ကျမတို့တွေရှင်သန်ခဲ့တယ်ဖျက်သန်းခဲ့တယ်ဒါပေမဲ့ဒီနေ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီနဲ့တွေ့တဲ့အချိန်ကျတော့ပရာဟိတလုပ်ငန်းအကြီးကိုလှုပ်ရှားတော့မယ်ဆိုတဲ့စိတ်နဲ့ကျမပြည်ထောင်စုကောင်းကျိုးဆောင်ပါတီကိုဝင်ရောက်ခဲ့ပါတယ်ဝင်ရောက်တဲ့အချိန်ကစပြီးဒီတောင်သူလေသမားတွေရဲ့အရေးအများဒေသခံပြည်သူတွေရဲ့အရေးတွေကိုကျမတို့တွေတကယ်ထဲထဲဝင်လှုပ်ဆောင်လာတဲ့အချိန်မှာဒီနေ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီမှာပါတီဝင်တယောက်အဖြစ်ရည်တည်ခွင့်ရတဲ့အတွက်ပါတီမှာရှိတဲ့ငွေထားတွေလမ်းစဉ်တွေဘာကြီးချမှတ်ထားတဲ့လမ်းစဉ်တွေကိုကျင့်သုံးရင်းနဲ့ပြည်သူတွေရဲ့အသည့်ထဲမှာဒီနေ့ရှင်သန်ခွင့်ရအောင်ပြည်သူတွေရဲ့အသည့်ညံတွေပုံမတူတက်လာအောင်ဒေသအကျိုးအများအကျိုးပါဝင်ဆောင်ရွက်ခွင့်ရနိုင်အောင်ကျွန်မဒီနေ့ဒီပါတီမှာဝင်ရောက်ခွင့်ရတဲ့အတွက်ပါတီခေါင်းဆောင်ကြီးသူရဦးရွှေမောင်လည်းကျေးဇူးတင်ကြောင်းနဲ့ကျွန်မပြောချင်ပါတယ်ရှင်။ ယူညီချီမူတည်ချီယူ